မြန်မာထိုင်းနယ်စပ်မြရီကော့ဂရိတ်ဒေါနာတောင်ကျော်လန်တောင်ပြိုတဲ့နေရာနဲ့လမ်းမိုက်ပြတဲ့နေရာကြားတွေကုန်တင်ရင်နဲ့ခီးတဲ့ပို့ဆောင်ရေးမော်တော်ယာဉ်အပါအဝင်50ကျော်ပြိမိနေဆဲဖြစ်ကြောင်းသိရပါတယ်။ပြည်တွင်းလေယာထွက်ကုန်များတင်ဆောင်လာတဲ့ကုန်တင်တွဲကားကြီးများနဲ့ခီးတဲ့ပို့ဆောင်ရေးယာဉ်ကြီးများဟာမိုးရွာသွန်းခြင်းကြောင့်ဩဂုတ်လ9ရက်နေ့ကကားလမ်းပြိုကျတဲ့နေရာမှတောင်ပြိုတဲ့နေရာကြားမှာမော်တော်ယာဉ်50ကျော်ပြိမိနေပြီးရင်မောင်းနဲ့ရင်နှောင်းလိုက်အပါအဝင်တရားဥပဒေစားတော့ရေခက်ခဲနေကြောင်းလည်းသိရပါတယ်ကျွန်တော်တို့ဒီမြောက်ဒီကော့ဂရိတ်အာရှလန်တီနဲ့တောင်ပေါ်လန်နဲ့ပတ်သက်ပြီးတော့ကျွန်တော်မြေပြူတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်သွားကြည့်ပြီးတော့တွေ့ရှိရတဲ့တကယ်ဖြစ်စဉ်လေးတွေကတော့ပထမဒီမြောက်ဒီဘက်ကနေသွားတဲ့မြေပြူတဲ့နေရာမျိုးမှာဆိုလို့ရှိရင်ဒါကျွန်တော်မြေပြူအားကလည်းအရင်များတယ်များတဲ့အတွက်ကျွန်တော်တို့ဒီမြေပြူတဲ့အမြင်ဆိုလို့ရှိရင်ဒုအားဖြင့်ပေ30လောက်ရှိပြီးတော့ဒီလမ်းပေါ်မှာအလျားလိုက်ဆင်းသွားတဲ့မြေရဲ့အတော့ကတော့ကျွန်တော်ပြည်300မီကျော်လောက်ရှိတယ်ပေါ့နော်အဲ့ဒီတစ်ဖြတ်ပြီးတာနဲ့ကျွန်တော်တို့အလဲမှာကျွန်တော်တို့မြေပြူတဲ့တနေရာထပ်ရှိပါတယ်အဲ့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook တွေမှာလည်းကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒီတွဲကားကြီးတစ်စီးမြေပြူပြီးတော့ပြီးသွားတဲ့နေရာရှိပါတယ်အဲ့ဒီနေရာနဲ့ပထမမြေပုံနဲ့ဆိုရင်လည်းထမန်းအားဖြင့်တော့ကျွန်တော်4ဖာလုံး5ဖာလုံးလောက်ဝေးတယ်ပေါ့နော်အဲ့ဒီလောက်အတွင်းမှာကျွန်တော်တို့ကအဲ့ဒီအထဲမှာတော့ကျွန်တော်တို့ကဘာမှကားတွေဘာတွေပိတ်မိနေတာမရှိဘူးခင်ဗျပြီးတော့ဒီအဲ့ဒီဒုတိယမြောက်ကျွန်တော်တို့မြေပြူပြီးတော့ဟိုပိတ်မိနေတဲ့နေရာနဲ့ကျွန်တော်လမ်းပြပြီးကြားတဲ့နေရာမှာလဲကျွန်တော်တို့အဲ့ဒီပုံမှန်အားဖြင့်56ဖာလုံးလောက်ကွာဝေးပါတယ်အဲ့ဒီအတွင်းမှာတော့ကျွန်တော်တို့လမ်းပြတဲ့နေရာနဲ့ဒုတိယမြေပုံနေရာကြားမှာဆိုလို့ရှိရင်ကားကြီးကားသေးပေါ့နော်ဒီ expect ကားတွေအပါအဝင်ကျွန်တော်တို့အစီး60ကျော်လောက်ကျွန်တော်ပိတ်မိနေအောင်တွေ့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီပုံမှန်အားဖြင့်ဒီကနေပြီးတော့ကျွန်တော်တို့လမ်းပြတဲ့နေရာတော့မှာကျွန်တော်လမ်းလျှောက်ပြီးသွားရတဲ့ခါမျိုးမှာဒီကုန်ကားတွေနဲ့ဒီ spare တွေအားဖြင့်ကျွန်တော်60အစီး60ကျော်ဆိုလို့ရှိရင်ကားတစ်စီးမှာ spare 2ဦးနောက်လိုက်2ဦးဆိုလို့ရှိရင်2ဦးအားဖြင့်ဆိုလို့ရှိရင်ရင်မောင်းနဲ့ရင်နောက်လိုက်100ကျော်လောက်ကျွန်တော်တို့ပိတ်မိနေတာကိုလည်းတွေ့ရှိရပါတယ်အဲ့ဒီလိုပိတ်မိနေတဲ့ခါမျိုးမှာတို့ကလက်ရှိကျွန်တော်တို့တို့ဒီခရီးဆောင်အနေနဲ့ဒီအကျော်အလော်လေးတွေတို့ဆောင်သွားတဲ့ဥစ္စာလေးတွေတော့တို့ချက်ပြုတ်စားတောက်လို့ရရမယ်ဒီလိုရက်ရှည်လာတဲ့အခါမျိုးမှာတို့လည်းဟိုအခက်ခဲတွေတွေ့လာအောင်လဲကျွန်တော်တို့တွေ့ရပါတယ်ခင်ဗျလမ်းပြိုကျတဲ့နေရာအားသက်ဆိုင်ရာမှာဗီဒီတရာထိုးရန်ဆောင်ရွက်လျက်ရှိပြီးတောင်ပြိုပြီးလမ်းပိတ်နေတဲ့နှစ်နေရာကိုလည်းဆက်ရနေရများဖြစ်ဖယ်ရှားရှင်းလင်းမှုလုပ်ဆောင်နေကြောင်းကွင်းစင်းလိလာသူကိုတူရိမင်းထွန်းကပြောပါတယ်